ပညာဖုံးပြတဲ့နှစ်ရှည်ထောင်နှန်းဆန်ရတော်မေဆိုတာတကယ်ပဲလားပညာဖုံးပြကဒမ်မောလ်ဒ်အကယ်ဒမီမှာဝင်ရောက်ရှင်မြိုင်စဉ်ကလေးကပြည်သက်အပြည့်မှုကိုရထားခဲ့တဲ့မွန်တိုင်းရင်သားမင်းသားချော်လေးဖြစ်ပါတယ်နော်အင်းအောင်ဇလန်တွဲကနေအောင်မြင်ခဲ့ပြီးတော့ဇလန်တွဲတွေကိုလည်းတစ်ခုပြီးတစ်ခုရိုက်ကူးခဲ့ရတာဖြစ်ပါတယ်အိမ်မက်ထက်ကအိမ်မက်အိမ်တောင်ရင်သွေးဇလန်တွဲတွေနဲ့အတူအောင်မြင်ခဲ့တဲ့ပညာဖုံးပြကမကြသေးခင်ကတော့အဖမ်းခံလိုက်ရပါတယ်ရှင်2023ခုနှစ်မေလမှာအဖမ်းခံလိုက်ရပြီတဲ့နောက်မှာတော့အခုရက်ပိုင်းမှာဗညာဖုံးပြတယောက်ထောင်တန်းနှစ်ရှည်ကြာသွားပြီဆိုတဲ့သတင်းတွေလည်းထွက်ပေါ်လာခဲ့ပါတယ်။ဗညာဖုံးပြကမြမယဉ်ကျေးမှုနဲ့မကန့်ညီတဲ့ဇဝံခံနေမှာတရုတ်ဆောင်တာကြောင့်ဖမ်းဆီးခံလိုက်ရတယ်လို့လည်းဆိုပါတယ်။ဗညာဖုံးပြကအဖွဲ့ဝင်တခင်တီးဆိုထားတဲ့အချစ်ခံကြည့်ဆိုတဲ့ခြေနဲ့မှာပဝင်တရုတ်ဆောင်ခဲ့တာဖြစ်ပါတယ်။အချစ်ခံကြည့်တဲ့ချင်းကိုတော့တေးမင်းစီသူကရေးသားပြီးရွှေစုကဇညွန့်ရေးသားခဲ့ပါတယ်။ဗညာဖုံးပြကတော့တရုတ်ဆောင်ရုံလောက်ပဲပဝင်ခဲ့တာဖြစ်ပါတယ်ရှင်။အဲ့ဒီတချင်တဲ့မှာဇဝံခံတချို့ကမြမယဉ်ကျေးမှုကိုစန့်ကျင်နေတဲ့အကြောင်းတိုင်ကြားသူတွေရှိတာကြောင့်စစ်ဆေးတာတွေလုပ်ခဲ့ပါတယ်။အခြေခံကြည့်တဲ့ချင်းကမြမယဉ်ကျေးမှုနဲ့စန့်ကျင်ပြီးကြီးရှုဖို့မတင်တော်တာကြောင့်အရေးကြီးကုံစီနဲ့ဝန်ဆောင်ဥပဒေနဲ့အညီထရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းသတင်းထုတ်ပြန်ပြီးတဲ့နောက်မှာတော့ဗညာဖုံးပြကအဖမ်းခံခဲ့ရပြီးအလက်ထရောနဲ့ဆက်သွယ်ဆောင်ရွက်ရေးဥပဒေပုံမှာ33ကကြီးနဲ့အမှုဖွင့်အရေးယူခံထားရပါတယ်။ဗညာဖုံးပြအပြင်တချင်းအတွက်ဇညွန့်ရေးသားပေးတဲ့အစိုးရရွှေစုလည်းအဖမ်းခံလိုက်ရပါတယ်။ရွှေစုကဖူးပွန်တခင်အတွက်တချင်းဇညွန့်ကိုအမှုပညာကြီးမယူဘဲမြစ်တာနဲ့ပေးခဲ့တာဖြစ်ပါတယ်။တကယ်တမ်းရိုက်ကူးတဲ့အခါမှာတော့တချင်းကဇဝံခန်တွေကဇညွန့်နဲ့မတူညီဘဲပြင်ဆင်ထားပြီးတော့ဖူးပွန်တခင်ကသူ့သဘောနဲ့သူရိုက်ခဲ့တာဖြစ်ပါတယ်။တချင်းကိုတီးဆိုသူနဲ့ထုတ်လုပ်သူဖြစ်တဲ့ဖူးပွန်တခင်ကတော့ရှောင်တိန်နေပြီးတော့တောင်ဝင်ယူဖြစ်ရှင်းတာမျိုးလည်းမရှိသေးဘဲလာပေါင်းများစွာကြအောင်လူမြင့်ကွန်းကနေပြီးတော့ပျောက်ကွယ်နေခဲ့တာဖြစ်ပါတယ်။ဒီရက်ပိုင်းမှာတော့ဗညာဖုံးပြတယောက်ထောင်တန်းနှစ်များစွာကြာသွားပြီဆိုတဲ့သတင်းတွေပေါ်ထွက်လာခဲ့ပါတယ်။တယ်လန်များစွာရှိတဲ့မင်းသားတယောက်ကထောင်ကျသွားပြီဆိုပြီးတော့ပြည်သက်တီကစိတ်မကောင်းဖြစ်ခဲ့ကြရပါတယ်ရှင်။တကယ်တော့ဗညာဖုံးပြနဲ့ရွှေစုကိုဖမ်းဆီးထားဆဲဖြစ်ပြီးတော့ထောင်တန်းနှစ်ရှည်များစွာကြာသွားတယ်ဆိုတာကတိကျတိကျတဲ့သတင်းမျိုးတော့မဟုတ်သေးဘဲတင်ဝင်ထုတ်ပြန်ထားတာမျိုးလည်းမရှိသေးပါဘူး။ဗညာဖုံးပြကအမရီနဲ့ပဲကြည်ပြင်းလာခဲ့တာဖြစ်ပြီးမိဘတွေကသူ့အသက်18နှစ်အရွယ်မှာတစ်နှစ်တည်းပဲ80နောက်ဆင့်ဆုံးမသွားခဲ့ကြပါတယ်။အသက်18နှစ်အရွယ်ကလေးကမိဘမဲ့ဖြစ်ခဲ့တဲ့ဗညာဖုံးပြကအခုတော့အသက်က28နှစ်ရှိသွားခဲ့ပါပြီ။ဗညာဖုံးပြမော်ဒယ်ဖြစ်သွားတာကိုလည်းမိဘတွေကအမြင်တွေ့ခွင့်မရလိုက်သလိုအခုလိုနာမည်ကြီးမင်းသားဖြစ်လာတာကိုလည်းမိဘတွေကသိခွင့်မရခဲ့ပါဘူး။ဗညာဖုံးပြတယောက်တချင်းတစ်ပုတ်ထဲနဲ့အခုလိုအဖမ်းခံရတာကိုသိတယ်ဆိုရင်တော့အမေဖြစ်သူကပို့ပြီးတော့တောင်ယူကျုံမရဖြစ်နေမှာပါနော်။တချင်းကိုအဓိကထောက်လုပ်သူကလွတ်မြောက်နေပြီးတော့တယောက်ဆောင်တဲ့သူတွေကအဖမ်းခံရလို့ဗညာဖုံးပြရဲ့ပြိသက်တွေကလည်းမှမျှတာဘူးလို့ပြောနေကြပါတယ်။အခုနောက်ပိုင်းမှာတော့မြမယဉ်ကျေးမှုနဲ့မတင့်တော်တဲ့ဗီဒီယိုတင်သူတွေကိုထိထိရောက်ရောက်အရေးယူနေကြပါတယ်။လွန်ခဲ့တဲ့လပိုင်းကလည်းလိင်မှုကိစ္စဆိုင်ရာမိကွန်းတွေကိုလိုက်မိတဲ့ဆယ်လီငင်းချန်းထအောင်ကိုလည်းသက်ဆိုင်ရာကအမှုဖွင့်ပြီးတော့အရေးယူထားပါတယ်ရှင်။ဒါပြင်ဒေါက်တာရွှေလက်အောင်မင်းကိုလည်းလွန်ခဲ့တဲ့17လခန်းကထောက်လွန်ခဲ့တဲ့မောင်လေးဆောက်တချင်းကြောင့်အမှုဖွင့်အရေးယူထားပါတယ်။ဒီတချင်းကိုဒီဆိုသူတွေကတော့လင်းလက်နဲ့အင်ရှင်တို့ဖြစ်ပါတယ်။သူရဲ့တချင်းထဲမှာမြမယဉ်ကျေးမှုကိုစန့်ကျင်တဲ့ညဉ့်ညံ့တဲ့အပြောအဆိုတွေကိုပါထည့်သွင်းရိုက်ကူးထားတာဖြစ်လို့ဒီတချင်းနဲ့ပတ်သက်ပြီးတော့ထုတ်လုပ်သူစီစဉ်ရိုက်ကူးသူတရုတ်ဆောင်တွေကိုတိစဲဥပဒေနဲ့အညီအရေးယူဆောင်ရွက်မယ်လို့သိရပါပါရှင်။ဟုတ်ကဲ့ပါ။ဗညာဖုံးပြည့်လည်းအမြန်ဆုံးလွတ်မြောက်ပါစေလို့ဆုတောင်းပေးလိုက်ပါရနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။